ကကြမောဟများတွင်းပေါ်တမီမှပြောရညာပြောကပြသဘောပေါဝါအိဆက်စိတ်လဲရွှင်တာပြအိဆေးလေးပြီးပါအိဆေးလေးပြီးပါအိဆေးလေးပြီးပါအိဆေးလေးနေမှာကိုညာဒီပြန်ကိုသွားပြီးတော့ရဲဘော်တွေကိုသွားကြွေးတာအကြောင်းပြပြီးသူ့ခံကိုတန်ရှင်းလောက်ခံသွားသည်ခါလေအေးရလေအေးရနေမလို့မိုက်ပုံကြဆောင်းတော့ခောက်ပြီမအေးကြအေးပြီးတာဆောင်းပြန်မခောက်တော့တော်ဆူဆူတို့ကြောင့်တို့ကြောင့်ဟုတ်ကြမရှိဘူးလေသေးသွားလေဒီကောရဲဘော်တွေတို့ဆိုပြီးတော့ဗျာတော်တယ်မှာသူ့မွေးနေမလားဗျာအဲမွေးနေတို့ဆိုရဲဘော်တွေတို့ဆိုမြေပြင်ကိုသွားပြီးတော့ကိုယ်တိုင်ကိုယ်ကြချက်ပြုတ်ကျွေးမမဲ့ဆိုစင်းသွားလေဗျာဟုတ်ကွာငါပြောတာအိတ်ဆေးရိုက်ရမယ်လို့ပြောထားတယ်ကွာဒီတော့ကွာငါဖုံးဆက်ရလည်းမရဘူးဖုံးကဘလို့ဆက်လို့ရမှာလဲမြင်းမြင်းဆင်းသွားပါဆိုမအောင်မရပါဘူးဒီခဏရောက်သူ့ခန်းတော့တန်ရှင်းရဲ့လို့ကိုခန်းသွားသေးတယ်တခုတော့ရှိကိုကြီးနဲ့အိတ်ဆေးရိုက်ဖို့ဆိုပြီးတော့ကိုတိုးကျော်ရေးထားတဲ့ဟာကိုဘိုးလေးလိုက်ပြလိုက်ဆိုကျွန်တော်ပေးသွားတယ်မဟုတ်လေမဟုတ်သူမရှိတာဒီအိတ်ဆေးရလည်းရချာကွာမင်းလည်းငါတို့ကဒီရေးထားတော့ဒါကြီးဖတ်တော့ဘာဖြစ်မှာလဲအဓိပ္ပာယ်ရှိတယ်ဟာအဓိပ္ပာယ်ရှိတယ်လေ तू ကတော့ရဲသွားတာလေအဓိပ္ပာယ်ရှိအလုပ်ကိုသွားလုပ်တာလေအိစေနောက်ပိုင်းမှာရိုက်ဒါပေမဲ့ဒီသတင်းကြီးအားရကြရည်ရေးွားအများကြီးပဲနော်သွားတယ်ရေးွားဟုတ်တယ်ဗျာတော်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  TNL နဲ့ဟိုကတင်းနေလာရေးဟုတ်တယ်ကျွန်တော်တို့ခြေစနုံးနဲ့ခေါ်တာလေဟိုကဒီမှာအဲ့မှာရေးွားအများကြီးပဲဘယ်ဘယ်ကလူရေးတာတိုးကျော်ရေးကိုတိုးကျော်ရေးွားတာဟို ACA ကိုအတွက်ဟုတ်တယ်ဟိုဒီကောင်မရှိတာတော့ဆက်နေမှာအဲ့ဒါဘာသတင်းလဲဟုတ်တယ် तू तू မရှိတာ तू လာလိုက်ပြန်ရိုက်ဒါဒီသတင်းကိုကျွန်တော်ဖတ်ပြမယ်TNL နဲ့စစ်ကောင်စီတက်မှာဒီနှစ်ဇူလိုင်23ရက်နေ့ပြီးတော့စက်တင်ဘာ22ရက်နေ့ဒီချီကိုတိုက်ပွဲပေါင်း55ကြိမ်ဖြစ်တာတေရာမှာတောက်တာလဲပဲအကြံဖက်စစ်ခွေးတက်တေဆုံးထိလိုက်တာများတဲ့အပြင်ရောမနော်အဲ့စခန်းကနေပြီးရတဲ့လက်နက်ခဲယမ်းတွေကအများကြီးပဲဟာတိုးကျော်ပြောတဲ့ကမဟုတ်ဘူးလေ TNL ကသတင်းထုတ်ပြန်လာတာဩအဲ့ဒါကသူကပြန်ရေးထားတာအကိုပြောတဲ့တင်နီလာရေးကဟောကျွန်တော်တို့ခြေစနုံးနဲ့ခေါ်တင်နီလာရေးကသတင်းထုတ်ပြန်လာတာ TNL ကသတင်းထုတ်ပြန်လာတော့သူကပြန်ရေးထားတာပြန်ရေးထားတာအကြောင်းမသူတရင်နဲ့အမှန်နေပဲလေ။ဘာဒီတရင်တို့ဘုံထဲနဲ့ဘယ်လိုရိုက်လဲအေးစီ။တမောက်တန်းမဟုတ်ဘူးအများကြီးရှိသေးတယ်လို့ပြောပါဦး။ကျုံတို့မျိုးတောင်ကြာကျုံတို့သာတို့ကတင်းပြီနဲ့။အာကျုံတို့မျိုးတောင်ကြာရင်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်တယ်။ KN ညူတက်မှာ6 KN ညူတရင်6တော်လိုင်းပူပေါင်းဖွဲ့တယ်ကစက်တင်ဘာ22ရက်နေ့နဲ့26ရက်နေ့မှာထိပြတိုက်ပွဲ6ကြိမ်ဖြစ်တယ်။ခွေး32ကောင်တင်း။ရဲလိုက်ပြီ။အဲ့32ကောင်ကခါလာရ230မခါရ546ခါလာရ208တရင်တွေကနေပါတယ်အဲ့32ကောင်တည်တဲ့ပြုံမှာ6ကောင်တန်ရတယ်အဲ့ကောင်ကြီးလည်းမျောမျောပဲဩ6ကောင်ဝင်မို့တည်ပါပဲတည်ပါပဲတော့တစ်ခုစိတ်မကောင်းနေရလို့ရှိကျွန်တော်တို့ KND ကိုနဲ့တော်လိုင်းပူပေါင်းတက်ဖွဲ့ရရဲဘော်2ဦးပါအထူးနဲ့တန်ရတယ်ဒါမှမဟုတ်ရအောင်ဩဆိုရင်ကဘယ်လိုလဲဘာလို့လဲဆိုတော့တို့ကပြည်သူစစ်ဖွဲ့ဒါပေါ့ဒါပေါ့တရားတော်စစ်နိုင်ရမယ်ဆိုတော့တို့ပြည်သူတွေမြစ်တာကိုယ်တယ်ကိုယ်တော်ဦးတက်ဖွဲ့ရဘယ်တော့မှဆိုရင်ဒါမဲ့ကိုကြီးဟာတိုက်ပွဲဖြစ်တဲ့အတွက်တန်တယ်နှစ်ယောက်ကကိုကြက်ထိခိုက်တာထိခိုက်တာတော့မှစိုးရင်ကမရှိဘူးမရှိဘူးမရှိဘူးအဲ့ဒါတော့မစိုးရင်ရဘူးတေတာတော့32ကောင်တေးပြီ32ကောင်6ကောင်မျိုးမျိုးပဲကြာနေလိုက်တာကွာ32ကောင်ကြာမှာဒါပဲတော့တို့ရောရှိတယ်ရှိတယ်ဟောမရှိသေးဘူးရန်ကုန်တိုင်းမှာလေရန်ကုန်တိုင်းတွင်းထဲမှာမျိုးနယ်တချို့မှာဒီကောင်ရန်ကုန်လည်းပါတယ်ပါတယ်ဒီကောင်လည်းပါတယ်ဟုတ်မဟုတ်ကျောင်းထင်းကကျောင်းထင်းကကိုကြီးနဲ့အိတ်ဆေးရိုက်ဖို့တင်းချားဖို့သူပြင်ဆင်လာတာဩလို့တော့ရန်ကုန်တိုင်းပဲပဲနားလေမျိုးနယ်တချို့မှာစစ်တပ်ရဲခွေအုပ်တွေပူးပေါင်းပြီးတော့ပြည်သူ့စစ်တင်နန်းပေးဖို့ဆိုပြီးတော့ရက်ွက်အုပ်ချုပ်ရေးမျိုးလူငယ်တွေအတင်းအားလုံးမှာတောင်းခံနိုင်နေတာစစ်တပ်ကစစ်ခွေးတပ်ကဘလို့ဘလို့ဘလို့အဲ့ပြည်သူ့စစ်ဖွဲ့ဖို့ရက်ွက်တရက်ွက်ကနေပြီးတော့လူငယ်3ယောက်ကနေ5ယောက်ထိကိုဆေးလုပ်ပေးဖို့တော့စစ်တပ်ကဖိအားပေးပြီးခိုင်းတယ်အဲ့ဆိုရင်ငါထင်တော့ဒီလူစစ်တပ်ပြန်သေးတယ်တရင်ကမပြီးသေးဘူးတချို့မျိုးနယ်တွေမှာဆိုရင်အဲ့လူတွေကိုလူမရှိလို့လူငယ်တွေမရှိလို့ဆိုပြီးရက်ွက်အုပ်ချုပ်ရေးမျိုးကမဲနိုင်ပြီးတော့တင်ရတင်ရမင်းနိုင်ပြီစီးရင်ပေးလိုက်တယ်
အချို့မျိုးနေကြတော့တင့်တော်တဲ့လူတွေခေါ်တယ်ခေါ်ပြီးစင်းကောက်ထဲလိုက်တယ်အဲ့ဒါတွေကိုလည်းအုပ်ချုပ်ရေးမှုတွေကလည်းပြောထားတာအဲ့ဆိုစစ်တပ်ကလုံးဝအင်အားကြီးနေတယ်နော်ကြီးနေနေတာဘောတို့အားကိုးတဲ့စစ်တပ်နော်ဘာလို့အချင်းကတော့အကူခဲ့တာအကူလေဆိုတော့ဘာလို့အကူလေဆိုတော့တို့ကဒီတိုင်းတစ်ခါလာကြီးကြော်ရင်ကီတူရံကောက်ွယ်ဖို့ကီတူရံကောက်ွယ်ဖို့ဒီတိုင်းပြည်ကိုကောက်ွယ်ဖို့အတွက်တို့အကူလေဆက်တက်ကဟုတ်ကဲ့အင်အားကြီးနေလေဘာလို့အင်အားကြီးနေလေဆိုတော့ဒီကောင်မစားကောင်းတဲ့ပြီးစားတာလေဟုတ်ကဲ့ဟာရာတိုင်းပြည်တော့ဒါကီတူတွေကိုပြန်တက်တာဟုတ်တယ်ကီတူတွေပေးတဲ့ပတ်စံနဲ့ဒါကီတူတွေပေးတဲ့ဝယ်ပေးတဲ့လက်နဲ့ကြည်စံနေတဲ့ဒါကီတူတွေပြန်တက်တဲ့တွေဒါပဲလေဒီကောင်ကီတူခွန်နေနဲ့ပဲဒီတက်ဆိုတာဖြစ်လာတယ်နော်အခုကဒီကောင်ကဒီကီတူစစ်ဖွဲ့ဖို့အတွက်ရက်ွက်တွေမျိုးနယ်တွေမှာလိုက်ပြီးတော့အင်အားတွေစုနေပြီဆိုတော့ဟာဘာအကျန်တခုရတယ်ဟာဘာချင်းဘာချင်းလဲဆိုတော့ကကျွန်တော်တို့ပြောမယ်ဆိုရင်တချို့ကြတော့ဘာတို့ဒီတော်တဲ့လာတယ်လာချင်းတယ်လုံးလုံးနေလို့လာချင်းတယ်လာပြီးတော့ဟောပီဒီအက်ထဲဝင်ရင်းနေဝင်ရင်းနေဝင်ရင်းတိုက်ချင်းနေတိုက်ချင်းနေတို့ကဒီမှာတို့အစပိုင်းမှာမဖြစ်လဲဆိုတော့တို့ကဒီလက်နဲ့ရောက်သွားတယ်အင်မတန်ခက်ခဲတယ်ခက်ခဲတယ်ခက်တော့အခုကြတော့မိုက်သွားပြီဘာမိုက်သွားလဲဆိုတော့အခုတို့ရိုးတွေမှာကြံခဲ့တဲ့ဒီဒီဆက်လူငယ်တွေနော်ဒီတွေပေါ့နော်ဒီငယ်တွေကလည်းအဲဒီဆက်တက်ကိုတိုက်ချင်နေဆိုတော့သူအဲ့ကျဲသူတို့ခေါ်တဲ့လိုက်သွားလိုက်ဟာဘာလို့လိုက်မှာလဲဟုတ်ကဲ့လိုက်ပါလေလူငယ်တွေသူတို့တောင်ချင်းနေတာဘာလဲဘယ်မှာအုံတော့ရှိလို့လို့ရတယ်လိုက်သွားလိုက်လိုက်သွားလိုက်သူတို့ဘယ်လိုအုံတော့ရှိပြောပြောဟုတ်လေသူတို့တင်ပေးတဲ့ဆက်တင်တာကိုတက်လိုက်တက်ပြီးတော့အဲဘာလို့လဲသူတို့ပေးတဲ့လက်နဲ့ကိုယူမယ်ယူမယ်ယူပြီးတော့တို့ယူကိုချင်းချင်းစီယုံစီယုံပြီးတော့တို့ဒီရပီဒီအက်နဲ့ပေါင်းပေါင်းပြီးတော့တို့သူတို့ပေးတဲ့ကွာဒီပြည်သူစစ်ကလည်းလက်တွေရပါပြီလူငယ်တွေလည်းရပါပြီတို့ဒီကလူငယ်တွေပေါင်းပြီးတော့တိုက်နိုင်မင်းခေါက်သူတို့နဲ့သူတို့ပြန်ရတယ်ပြီးတော့စီးနေကြေးကြော်လို့ရတယ်ကျွန်တော်တို့ PDF ဒီ EAO တွေနဲ့ပေါင်းပြီးတော့တို့ဘာတက်သိမ်းတဲ့အချိန်ညာရင်ပြည်သူစစ်တွေကကျွန်တော်နဲ့ပေါင်းပြီးတော့ဝင်ပြန်ချအဲ့အချိန်ညာရင်ဒီအောင်လေအောင်တော့မရှိလို့မင်းဒီလိုတွေလုပ်နေတာလက်နဲ့တွေကဝင်ကြအောင်လို့ကြည်တော့ဝင်ကြအောင်လို့ဟုတ်လေဒီကောအဲဒီကောဘာလို့စစ်နေလဲဘာမေးဘာလို့တွေ့တယ်ဆိုတော့ငါပြောတယ်နင်းအောင်လေအောင်တော့မရှိလို့ဒီကောအောင်တော့ရှိရင်ဒီကောဒီဟာလုံးဝမဟုတ်ဘာလို့လဲဆိုတော့တို့မျိုးမှကြံခဲ့တဲ့ညီငယ်တွေရတယ်ညီငယ်တွေရတယ်ဒီကောင်လုတ်ချင်လုတ်ချင်နေလားလုတ်ချင်နေလားခွင့်မသာလို့တော့ခွင့်မသာလို့ကွာစောက်တယ်အဲ့ဒါဟုတ်တယ်အဲ့တော့ရှင်းရှင်းလေးဟိုသူတို့လာခေါ်လိုက်တော့လိုက်သွားပြီးတော့သူတို့ပြည့်တဲ့လက်နဲ့ယူပြီးတော့အချိန်တန်ရင်တို့ကိုယ်ကြီးကတော့တပိုင်းနဲ့တစ်ချိန်ရင်ပေါင်းပြီးပြန်ချလိုက်ရင်မင်းဒီကောင်ကြီးနော်ကိုယ်လက်နဲ့ကိုသေးကွာမင်းအဲ့ဒါလေဟုတ်တယ်ကိုကြီးကတော့အဲ့ဒါမလုပ်ကြရတော့နော်ဟောငါမင်းဝင်တော့မဟုတ်တာမင်းရောအရက်ကူမင်းရောလေအုံတော့ရက်တော့နည်းနည်းသွားတူနေတယ်တော့ရောမင်းရောလေအုံတော့မပေါ်လို့မင်းတိုင်းပြူသိမ့်တာအေးအဲ့ဒါတော့ဟုတ်တယ်နော်အုံလောက်တာကောင်းတယ်ကျွန်တော်တိုင်းပြည်ဒိတ်ကြမလို့သူကအေးဆေးလေးဝါတာဖို့လို့ဖြစ်ဖို့လိုက်သွားရင်မင်းလာရင်မင်းလာမယ်အေးဆေးပဲဟုတ်တယ်နော်ပြည်သူတွေလည်းဗျာအေးအေးချင်းချင်းလမ်းမှာဖြတ်လို့ဟုတ်တယ်လေအဲ့ချိန်ဦးမှာကြောက်လေဟုတ်တယ်ပါစချတာလေမင်းကလေဒီကောင်လေးလက်ထဲမှာမဟုတ်ဒီကောင်မင်းအောင်လိုက်ရဘာလို့တွားတွေးလဲဆိုတော့သူ88တို့အရင်ဟာပြီဟောအဲ့တော့ဘာလို့ရေလုပ်ခဲ့တာငါတော့ကုန်တော့အဲတက်ထောက်လိုက်ပြီးတယ်ချိန်နေချင်တာအခုကမင်းမရတော့ဘူးမရဘူးလေမင်းအခုခလေးတွေကဆောင်ယူရအောင်ဟုတ်လားဒီကောင်ဆောင်ယူလို့တိတ်တာမင်းကလေတတင်းနေရရှိသေးတယ်တမျက်နာလည်းမဟုတ်ဘူးအိတ်သေးတော့တွေပြင်ဆင်တာဆိုင်မျက်နာနှစ်မျက်နာတော့တိုးချိုအဲ့တော့ဟုတ်တယ်တီတီချာပြင်ဆင်တာနိုင်ငံရဲ့60ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီလို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိကတတင်းထုတ်ပြန်ထားသေးတယ်အဲ့တတင်းသိပွားရဟောအဲ့ဒါတော့သိတာပေါ့ကွာငါပြောပါမယ်ဒီမင်းအောင်လိုင်းကလေဒီကောင်အာနာသိမ့်ပြီးတဲ့ကအဲပြောမယ်ဆိုရင်တို့လက်ရှိစစ်ကောင်စီရဲ့အခြေအနေဘာဖြစ်နေလဲဆိုတော့ဟဲ့လုံးပါအဲဒီကောင်လေးလုံးမပါနေလုံးမပါနေဘာလို့လုံးမပါနေဆိုတော့တို့ဒီတော်လိုင်းတက်မှာစုလေရတော်လိုင်းကြီးကိုလေရတို့နေပြည်တော်ကြီးချင်းချုံနိုင်ပြီကွာဟောအေးလေအဲ့တော့ဒီနေ့ကထွက်နေတာပဲလေဟုတ်ဒီကောင်လေးနေတာဒီနေပြည်တော်ကိုဒီကောင်လေးအခြေဆိုင်ပါလေဆက်လာပါတော့အဲ့နေပြည်တော်တို့တွေကသွားပြီးတော့သွားပြီးတော့ဟိုဒုံးနေတဲ့ဘုံကျဲနေသွားပြီးတော့ပြစ်တယ်လာရင်ဒီစကန်တော်ချာနေပြီသွားနေကြအခုဒီကောင်ဒီဘက်ကဘာလို့လာနိုင်လဲဆိုတော့တို့အမီတော်ဆက်စုကြီးပြန်လှုပ်ပြီးတော့အဲဒီငငယ်ကြီးစကားတွေပါလေလှုပ်လှုပ်လာနိုင်လေဒါနဲ့လို့ပြောခိုင်းလေတို့ကမရဘူးဘာမရလဲဆိုတော့တို့ဒီတော်လန်ကြီးဒီကိုတွေအင်အားစုတွေကဘာပြောလဲဆိုတော့ငါတို့လှုပ်တာကအမေစုအတွက်လှုပ်တာတို့ကမဟုတ်ဘူးဟုတ်တယ်အဲ့ဒါတန်တန်ဒီပါတီအတွက်လှုပ်လှုပ်တာမဟုတ်ဘူးနော်တို့ကတူတိုင်းပြည်အတွက်လှုပ်တာမဟုတ်တိုင်းပြည်အတွက်လှုပ်တဲ့အတွက်ဒီတိုင်းပါဒီစစ်တပ်ဒီမင်းအောင်လိုင်းအာနာပြုတ်တဲ့ဒီဒီစစ်တပ်လုံးဝမရှိတဲ့ဆိုရင်တို့ကခြေမုံကဖြစ်နေတယ်ဟုတ်တယ်အခုချိန်မှာဘသူပဲလာပြီးတော့တရားပြပြမရဘူးမရဘူးလွတ်ပေးလဲကျွန်တော်ပြောပြအောင်နော်ကျွန်တော်လည်းလူမှုကောင်းဆောင်အမေတော်အောင်စန်းကြီးအခုလွတ်ပေးလဲ
နောက်ကြိမ်ပြန်ဖမ်းချင်ဖမ်းအောင်ပါဟုတ်တယ်ဒါကလေးကလေးလုပ်နေနော်လွတ်ပြီလေဘာမှထူးလာအောင်ဒီကြိမ်လွတ်ပြီလေကျွန်တော်တို့ကချစင်တာချတဲ့တော့ချမယ်ဆက်လုပ်တဲ့တော့လုပ်မယ်အေးနော်ဒါပဲဟိုအမေတော်ဆက်စစ်ကြီးကိုပြန်လွတ်ပြီလေဒီတော်လိုင်းကြီးကတော့နောက်ဆုံးပါအောင်ပြောင်းရလည်းမရှိဘူးပြောင်းရမရှိဘူးကျုံပါပဲဟုတ်လွတ်ချင်လို့ဒါပဲမလွတ်ချင်လည်းပြီးဒါတို့တော်လိုင်းကြီးကတော့ဆက်လုပ်တော့လုပ်ပါမယ်အဲနောက်ပြီးတော့ဘာဖြစ်လဲဆိုတော့ဒီစစ်ခွေးတွေကအဲဒီကောင်းလေးကဒီမြန်မာနိုင်ငံမှာဒီကောင်းလေးတဲ့ယူနိုင်တော့စက်ခွန်ရရာခိုင်တော့မရှိဘူးစက်ခွန်တန်ရရာခိုင်တော့မှာစက်ခွန်ရရာခိုင်တော့မရှိဘူးအဲ့ဒါတော့စောက်ကြီးစောက်ကြီးဘာလဲရွေးကောက်ဝင်လို့ဘာလဲကြည့်လေရလေစက်ခွန်ရရာခိုင်တော့ဘယ်လိုစက်ခွန်ရရာခိုင်တော့ဆိုတော့တို့နေပြီးတော့တောက်ရိုက်ပဲရှိမှာလေအဲ့ဒါလည်းလုံုံလို့လားနေပြီးတော့တောက်ရိုက်ရှိမှာစက်ခွန်ရရာခိုင်တော့တို့ကမန္တလေးတို့ဟိုရန်ကုန်တို့တချို့တွေပြုံနေကြတယ်ပြုံနေတာတို့ကပြုံနေကြမင်းတကယ်ချာကြည့်လိုက်အခုဘုံပါမှာဟုတ်တယ်အဲ့ဒါလုံးဝအဲ့ဒါတော့အဲ့ယုံလုံးပြည်တော်လုံးယုံနေတာရတော့ပြီးတော့တို့ဒီတော်လည်ရေးမှာဆိုရင်ဒီကောင်လေးရဲ့စစ်ခွေးစကန်တကယ်အကြီးကြီးစကန်นี่ကိုတို့ကတရားကျော်တိမ့်ပိုက်နိုင်တယ်တရားကျော်နော်ဘယ်ဘယ်လောက်တရားကျော်တိမ့်ပိုက်နိုင်တယ်စကန်ကြီးတွေကြီးစကန်ကြီးတွေပဲဩနော်ဟိုလက်လက်ခတ်တာအဲ့ဒါလက်ခတ်တော့တော့ဘာအကြိုက်ပဲထိတာလေစကန်ကြီးတွေနော်အဲ့ဒါတော့တရားကျော်တို့ဒီအသေးလေးတွေမပေါအောင်မပေါအောင်ဒီကိုယ်ကုန်းစကန်အသေးလေးတွေမပေါအောင်ခိတ်ဒီဘာဒီဘာမပေါအောင်တော့မပေါအောင်တကယ်စကန်ကြီးတကယ်စကန်ကြီးတရားကျော်တို့ကတိမ့်ပိုက်နိုင်တယ်နောက်ပြီးတော့အဲတို့ဒီစစ်ကောက်စီလက်အောင်ဒီမင်းအောင်လိုက်လက်အောင်ပေါ့ကွာအဲပြည်သူ့ကြီးဝင်ခုံလုံးလာတဲ့တို့တက်သားဟုတ်စစ်သားတွေတည်းကနေစစ်သားတွေကနေတို့ကတောင်းလေးတောင်ကျော်တယ်တို့ကဟုတ်စစ်သားတွေတည်းကနေပြီးတော့တို့ပြည်သူဘက်ကိုပူပူပေါင်းလာဟုတ်အရာရှိပါလေဘုံဘုံမူတင်လဲအောင်လို့အေးအေးပေါ့ဒီဘက်ကအဲ့လိုလူချက်ချက်ပြည့်တဲ့လူတွေဟုတ်ပြီပေါင်းလာရှိတဲ့ပြည်ကဒီဘက်ကိုဟုတ်ပူပေါင်းလာတယ်ကွာဒါမဲ့အဲ့ဒါလေတောင်းလေးတောင်ကျော်တယ်အဲ့ညူးကြီးကပဲချင်းချင်းပြည်သူထားတာနော်တချို့အရာရှိသေးတယ်တချို့တွေဆိုလို့ရှိရင်စီဒီယန်လုတ်ပြီးတော့ဟိုမျိုးမှာဖျောက်ဖို့ဒီမျိုးမှာရှောက်ဖို့ဟိုနေရာတွားဒီနေရာတော့အများကြီးတယ်တောင်းလေးတောင်တော့မကားတော့ဘူးဒါမဲ့တို့ဇွန်28ရက်နေ့ကတို့ပြုတ်လို့တယ်ကွာဒီအစိုးရအဖွဲ့စည်းအစည်းအဝေးပေါ့အဲအစည်းအဝေးကဘာထုတ်ပြန်လဲဆိုတော့ဒီတိုင်းရင်းသားနေပြည်တော်မှာဒီအုပ်ချုပ်ရေးလုပ်ငန်းမျိုးတို့ကလုံးဝလုံးဆောင်နိုင်သွားပြီဟာဟုတ်လားဟာတိုင်းသားနေပြည်တော်ကွာလုံးဝဒီစစ်ကောင်စီကလုံးဝဝင်လို့မရတော့အဲ့ဒါဘူးကပြောဟောဘယ်သူပြောမလဲဘာတို့ရဲ့ဒီ NUG ရဲ့ယာယီသမ္မတဟောသူကလက်ရှိကကျွန်တော်တို့ NUG ယာယီသမ္မတကြီးသူကလက်ရှိကပြောထားတယ်အဲဒီတင်းတော့ကျွန်တော်လည်းဖတ်မိတယ်ဟုတ်ပြီဟုတ်ပါအေးစေးရိုက်ချင်တာကွာတိုးကျော်ကွာဘူးရဲ့ကိုတိုးကျော်သွားတာလေမြေပြင်သွားတာလေရဲဘော်လေးကိုစားဖို့တောက်ဖို့သွားလုပ်ပေးတာဆိုတော့လေဒါကတော့ဖြစ်တင်တယ်နော်စိတ်မဆိုးနဲ့သူပြန်လာတော့ကွာအေးစေးကိုတိုးညီကိုနှစ်ယောက်တိုင်ပြီးတော့ရှိုင်းလဲဖို့ကွာအေးဘော်ဘာဖြစ်လဲတို့ဟိုဟာတိုးကျော်ရင်းသေးတဲ့တရင်ကြီးတာလေအဆင်ပြေတယ်ဟုတ်လို့နော်အဆင်ပြေလို့လေဟိုဟာဒီညာဒီဘပြည်သူများတို့ဒါအေးစေးကောင်းကောင်းရပြီထင်တယ်နော်ဟုတ်တယ်အေးစေးမာကွန်ညာ